ကထက်မြတ်တဲ့မိမရစ်တက်တယ်ဆိုတော့မနဲ့မအက်ဆက်တဲ့ကိစ္စရင့်ကျက်မင်းပြတဲ့နေရာလာပြောပါမောင်လေးရဲ့ဒီဈေးမန်းတစ်ချိန်မှာမောင်လေးနေရာနေရိုက်ပေးပါဆိုတော့အာရပါဘောလုပ်ပေးရမှာဘောဆိုရအာလုပ်ပြသွားပါပါအဲ့လိုမျိုးဟုတ်စာနဲ့ pressure မပေးပါအင်္ဂုကိစ္စချက်ပြုတ်ကျွမ်းပါလေတော်လေးငွေရှာလဲတိတ်တော်လဲကြိုက်တဲ့သူခေါ်မေးအမောဒီကတော့အပေါဆုံးဖြစ်သွားတာပေါ့အပေါဆုံးဖြစ်သွားတာပေါ့ဘာလဲဆိုတော့ဟိုပုံစံလည်းဘယ်လိုပြောမလဲကျွန်တော်ပုံမှန်သွားနေကြပုံစံမျိုးနဲ့မဟုတ်ဖိနေတကယ်ကိုမှဟို fancy ပေါ့နော် fancy လဲဖြစ်တယ်ဟာတာလေးလဲဖြစ်တယ်ဆိုတော့တကယ်ကိုကိုကြီးကြည့်နေကိုကြီးကိုရင်တိ့ဆောင်တာပဲဒါပေမဲ့ပြန်ကြည့်ရလေကိုကြီးကိုရင်ဝင်ကြည့်နေမိတာပေါ့လေအဲ့လိုမျိုးဆိုတော့အာသူเนี่ยလည်းရမ်းခင်ပါတယ်သူเนี่ยလည်းခင်ပါတယ်ဘာလဲဆိုတော့အမြဲတမ်းဟာတာကြီးပဲပြောနေတာအဲ့လိုအဲ့လိုအာဟိုစီတီမှာတွေ့ရင်လည်းအဲ့လိုပဲကြီးစရာကြီးပြောပြီးတော့ဆဆနနောင်းနေပဲအဲ့လိုမျိုးဆိုတော့မတရားပါပဲဟုတ်လို့ပြောနေအာဒီနေ့လိုရိုက်ကူးရေမနေ့ပြန်မှာဥပဒေစာမှုပွဲအဲ့လိုမျိုးတကယ်ဟိုပေါ့လောကျွန်တော်အဲ့နေ့တဝက်ကြော်လောက်ပေါ့၃နိုင်၄နိုင်လောက်ကျွန်တော်ရိုက်ပြီးလဲပြီးတော့အင်းရောက်ကစာပြန်လောက်ကောဟိုမှာတော့မတရားကြီးအများကြီးပါပဲဘယ်ပြောရမလဲတကယ်ပါတဲ့တေးဥဆောင်เนี่ยလဲဒါဟိုတူတူလဲပါတယ်အာပြီးတော့အာကိုရဲလေးပါတယ်အာတရိတ်နဲ့လဲဒါပြောရမလဲဟိုတူတူတေးဥဆောင်ရဲပေါ့တူတူဥဆောင်ဆိုတော့ဟာတာကြီးပါပဲအကုန်လုံးကဒီပုံစံကလဲဟာတာပုံစံမျိုးဆိုတရားလို့ရင်တယောက်ကြီးနေကြတာတရား ID လုံးစင်တရားကဘေးနားနေထိုင်ခွင်နေကြပါတကယ်ကိုပြောစရာကြီးပါဒီတခြင်းကလေတကယ် organic ဆက်စစ်ပေါ့နော် organic ဆက်စစ်ဆိုတော့ viewer ဟိုဘာမှ push ချိပိုင်းမလုပ်ဘဲနဲ့အာ viewer အခုအများကြီးဖြစ်သွားရဲဆိုတော့လေတကယ်ဝမ်းသာတယ်ပြောတော့ဒီလိုတခြင်းမျိုးမှာလည်းဟိုဝင်မြောက်ဂူကြီးအပြည့်ပေးခွင်ရရတဲ့အတွက်လေတကယ်လည်းဝမ်းသာပါတယ်ပြီးတော့ကိုယ့်ရဲ့အမှုပညာလေးလည်းပြောပဲဖြစ်ဟိုတကုတ်အနေနဲ့ပေါ့နော်ဒါပရိသတ်ကြီးစီရောက်သွားရဲအတွက်လည်းကိုပြောပါရဲအဲဒါဆိုတော့ပရိသတ်ကြီးရဲ့မန်တိုင်းပြောမစရာအနေနဲ့ဝေးကွာနေလို့ခံစားနေရတယ်တော်တော်ရှားပြီလေဟိုပြောမယ်ဟိုစကားရပါရလဲအရင်လိုတော့အများကြီးမထွက်တော့ဘူးဆိုတော့ဒါလေးကတော့တကယ်အမှတ်ရပါပဲအာတွေ့ရတဲ့လူတွေကဝိုင်းပြောနေတာအဇီဝဲထဲမှာတွေ့ရဆိုတော့တကယ်လက်ရှိနှုပညာလောက်ချမှုတော့ကျွန်တော်ဟိုရွှေရှင်ကားကြီးတကားရိုက်ဖို့ရှိပါတယ်ရွှေရှင်ကားကြီးတကားရိုက်ဖို့ရှိရပြီးတော့ဇလန်တွဲတစ်ခုလည်းလက်ခံထားပါပြီဟုတ်ရွှေရှင်ကားကြီးမှာဘယ်လိုပုံစံလေးနဲ့တွေ့ရမလဲနည်းနည်း event နည်းနည်းဆန်တယ်ပေါ့ဟုတ်ဟုတ်နည်းနည်းလူဆိုးပုံစံနဲ့တွေ့ရမှာပါခလေးပုံစံလူငယ်ပဲလားဒါမှမဟုတ်နည်းနည်းတက်ရွေးရနေတူတူပုံစံလူငယ်ပေါ့လူငယ်ပေါ့လူငယ်ဆန်ဆန်အဲ့လိုမျိုးလူငယ်ဗန်ပေါ့ပြီးတော့ဒီစားပောင်းနဲ့ပြုတ်ဆောင်နေတယ်ရိုက်ခွင့်ထိုင်တာဒီမိသားလေးရဲ့ပြည်ပြလာဟိုဟာကျွန်တော်ခုလောလောဆယ်ကြားတာကတော့ market ပါမယ်ပြောရဲအာပြောရဲတခြားဘူးပါမလဲဆိုတော့ကျားဟိုဘယ်လိုပြောမလဲကျွန်တော်လည်းဒေချာမသိရသေးဘူးမနေ့ပြန်မှဒါကရော့ပွဲသွားမှဆိုတော့အဲ့ကြမ်းမှမသိပါမလဲကျွန်တော်လည်းဒေချာသိမှာဆက်ဘာလို့လဲဆိုတော့ဟိုကျွန်တော်မန်လေးသွားနေတော့အမေကဒီလုပ်ကိုလက်ခံတာဆိုတော့ကျွန်တော်ပြန်ရောက်တော့မှဘာရှိရဲဆိုတော့လည်းကျွန်တော်လည်းသိပြောကောင်းနေမထင်ထားနိုင်သေးဘူးလို့ဖြစ်နေဟုတ်ဘန်းပုံကဘယ်လိုလုပ်လို့လက်ခံပြတာလဲဘာအာဘယ်လိုပြောမလဲဒရိုက်တာပုံစံလေးတော့တစ်ခုပြောင်းသိမ့်မယ်လို့ထင်တယ်ပြောင်းသိမ့်မယ်လို့ထင်တယ်ဆိုတော့ဘာလို့ပြောမလဲဟိုတေးဥဆောင်တယောက်ပဲလေအာဖေးကရိုက်တာပဲလက်လာတော့အစင်ပြောင်းတေးဥဆောင်အောင်မှာပဲပြောတော့ဟိုလိုဗန်နေပါရရကျွန်တော်လုံးလေးလှုပ်ထားရှိနေကြမဟုတ်တဲ့ပုံစံမျိုးဆိုတော့လုပ်ကြည့်ကျင်လို့ပါဟုတ်ပကနာမယ်လို့ပြရအောင်အချစ်နဲ့ပြန်လာခဲ့ပါဆိုတော့ငွေလေးကလည်းအခုချိန်ကြီးအားပေးလာရတော့အားလုံးလည်းကျေးဇူးတင်ပါတယ်အကျွန်တော်အပြုမူအပြောဆိုအမွေးလေးရှိရင်လည်းခွင့်လွှတ်ပေးပါလို့ပြောချင်ပါတယ်ဗျကျွန်တော်နောက်ထပ်အမှုညာလှုပ်ရှားမှုလည်းအများကြီးလုပ်နေပါတယ်ခြားသောဇလန်တွဲကြီးလည်းဒါထွက်ဖို့ရှိပါတယ်နောက်ထပ်အစ်တီလည်းရိုက်နေပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ပြန်လာခဲ့ပါအောင်မေရီသက်တီအားလုံးအာဘီဆက်ပြီးအာဘီနေကြပါလို့လည်းပြောချင်ပါရဲ့ဗျငွေရအာဘီလာကိုလည်းအားလုံးကျေးဇူးတင်ပါရဲ့ဗျဟုတ်ကဲ့ပါ